ตอนนี้5เนี่ยจ่ายเนาะมาตัวสิ้นซ้าเนี่ยได้ด้วยเนี่ยฮะท้องเนี่ย20ดิตีเรียนนี่แล้วสู่แล้วสู่อ๋อตัวฉุบล่ะฉุบขันไปได้ผิดตัวตอบพี่มาไม่ตอบไม่เปลี่ยนล่ะไม่ตอบให้ไม่ได้มูโหล เอ้ยกูบ่ดีกองนี่ตําบิสมุทันจิงอ่าไม่เอาล่ะเอ้ยจินญาไล่จินญาไล่ไปเออจูจောက်ทุตงนี่อยู่กว่าจောက်ทุตงเนาะอะดิหาเนี่ยปัดตะไปแล้วตังเงินเนี่ยเนเน่เลี้ยเปียๆไปจิไอ้ห่าเปียอ่ะเต็งอ่ะตั้วตําบิสมุทันจิงจินญาดาบ่าจ่องเลยบ่เนาะพี่เองไอ้หมอทุจาจะบ่าดิชื่อเลยเออพี่ก็จะรอดิเหลือမျိုးจินญาไล่ดาจอมรู้บ่าดิผิดล่ะไหนเลย อะไรเงาตัวเสียเงินตัวเสียก็เด้อเด้อแต่ไม่ซื้อหมู่ด้านจริงสุดาเต็งเล่นตีเด้อกว่าตามันจริงเย่บ่จริงเย่จริงจริงตามันจริงมาบ่มาทำอยู่มาทุ่มเย่บ่จริงเย่จริงจริงมาทำทุ่มเปลี่ยนในหาอยู่บ่เนาะอันนี้มีทุ่มเปลี่ยนไล่ไปส่วนยินดาก็ตรุ่ดตรวจดีตาวินอาดาอุซาเปดาบ่ตรุ่ดใครแม่ซื้อสินยินตาวินอาดาอุซาเปอืมเจนเนี่ยหาดิบ่มาชงลุติบ่มาไม่ลงบ่มาไม่ชื่อหรอกตรุ่ดใครเนี่ยหาเว้ยเออสุดาตรุ่ดเนี่ยกูเ
ဒီတမင်းစေးမှုတန်းချိန်မှာတတ်မှတ်တဲ့ထဲမှာအကျုံးဝင်တဲ့သူတွေအကုန်လုံးဒီဟာကိုလိုက်နာရအောင်ပြောပြတာထုတ်ပြန်လိုက်အဲ့တော့အဲ့ထဲမှာကျန်တဲ့တိုင်းတွေအကုန်လုံးကတော့ဖြစ်တဲ့နေဆိုတာကွာဒီကောက်တည်းဘေးချက်နဲ့ချက်ဖြစ်နေတဲ့တိုင်းတိုင်းနေအဲ့ထဲမှာ true ကြပါလားအလေပိုင်းအလေပိုင်းတိုင်းဟုတ်တယ်တဲ့မြောက်ပိုင်းရှေ့မြောက်ရှေ့ပိုင်းကုန်နေပြီအရှိတောင်ကုန်နေပြီအနောက်မြောက်ကုန်နေပြီလုံးဝအဲ့ဒါတွေအကုန်လုံးကတောင်ပိုင်းအကုန်လုံးကဒါသူတို့အတွက်အဲတကယ်ဒီလိုဟာမျိုးထုတ်ပြန်သေးတဲ့အခြေအနေမျိုးပေါ့နော်ဒါပေမဲ့အဲ့တဲမှာလေပိုင်းတိုင်းကြီးပါလာတယ်ပေါ့နော်လေပိုင်းတိုင်းဆိုတာတင်းသိတယ်ဒါမန်လေးတိုင်းလေပိုင်းတိုင်းပေါ့နော်အဲ့တော့အဲ့လိုနေရာကအစသူတို့တွေဒါစိုးရင်ပူပန်နေရပြီပေါ့နော်ဘာဖြစ်လို့လဲဆိုတော့တချို့လမ်းကြောင်းတွေကိုကြည့်လိုက်ရင်အဲခုနတည်းရဒါဗမော်ဘက်ကနေကြည့်မယ်ဆိုရင်ကိုပဲဒါဗမော်ရသွားရတယ်ဒီဘက်စကိုင်းခုလို့ငါအိုးလို့ဘာလို့တောက်လျှောက်ကနေတပိတ်ချင်းဘက်ကနေမန်လေးကိုတောက်လျှောက်ကိုရမယ်အဲဒီဘက်ပဲခူးတို့ဘာလို့ပဲဆိုတော့အဲ့တိုင်းပဲနေပြည်တော်ဝင်မလားရန်ကုန်ဝင်မလားမန္တလေးဝင်မလားအဲ့လိုမျိုးပုံစံမျိုးတွေလမ်းကြောင်းတွေကသူတို့စိုးရိမ်နေရတယ်ဘာလို့ပုံမှန်စကန်တစ်ခုမှာငါထားရင်တကယ်ကြစကန်ဘာလို့စီမံချက်ဆွဲရအဲခန်းစစ်စီမံချက်ဆွဲရခန်းစစ်စီမံချက်ဆွဲတိုင်းမှာအဲ့တော့ဘာထက်တွေ့ရလဲဆိုတော့ရန်သူဝင်ရောက်လာနိုင်သောလမ်းကြောင်းလမ်းကြောင်းများအဲ့ဒါထက်တွေ့အဲ့ဒါဖြစ်နိုင်ဆုံးလမ်းကြောင်းတွေကိုရွေးချယ်ပြီးတော့တကယ်လို့ဒီလမ်းကြောင်းတွေကလာရင်ကျွန်တော်တို့ဘာလုပ်ပါမယ်ဆိုပြီးစီမံချက်ထဲမှာထည့်ဆွဲရအခုလေပိုင်းတိုင်းအပုံသားဖြစ်တာအပုံသားဖြစ်တာအပုံသားဖြစ်တာဘာလို့လဲဆိုတော့ဟိုဘက်ကနေလာရင်ငါတို့ဘာလုပ်မလဲဒီဘက်ကနေလာရင်ငါတို့ဘာလုပ်မလဲဟိုဘက်ကနေလာရင်ဘာလုပ်ရမလဲဘာလို့လဲဆိုတော့ငါတို့စီကိုလာနိုင်တဲ့လမ်းကြောင်းတွေရှိနာနေပြီဆိုတဲ့ဟာကိုသူတို့သိလိုက်ပြီသိလိုက်ပြီဟုတ်တယ်အဲနောက်တစ်ခုကထူးခြားတယ်ဆိုတာထက်ပေါ့နော်အဲဒီမရောက်နိုင်အနေနဲ့ဒီအချိန်မှာဒီတမ်းပြည့်စုမှုတန်းချင်းကိုတိုင်းနေအများကြီးကိုထုတ်ပြန်လိုက်ရတာကဒေါ်လာရင်းတက်ဖွဲ့တွေနဲ့ဒေါ်လာပြည်သူတွေကိုငါတို့စစ်ရှုံးနေပါပြီလို့ကြေညာဝင်မခံရုံတမယ်ပဲဟုတ်ဘူးအဲ့ဟာတက်ဆိုးသွားတာဆိုးသွားပြီဆိုးသွားပြီဆိုးသွားပြီဆိုတာဒေါ်လာရင်းတက်ဖွဲ့တွေနဲ့ဒါဒေါ်လာပြည်သူတွေကိုဝင်ခံတဲ့အပြင်ကသူ့တက်သားတွေကိုပါသူကဝင်ခံလိုက်တာသူစစ်တက်ကသူ့တက်သားတွေကိုပါငါတို့တော့ရှုံးနေပြီရှုံးနေပြီမင်းတို့ဒါမျိုးတွေဒါမျိုးတွေလုံးမရတော့မယ်အဲ့လိုမှမလုပ်ဘူးဆိုရင်ငါတို့ဖြူကားပြကကြပြီအဲ့အဲ့အဲ့အကြောင်းလို့ဒါမင်းတို့ဒါမျိုးတွေလိုက်နာကြပါဆိုပြီးထုတ်ပြန်လိုက်တာအဲ့တော့ငါတို့ရှုံးနေပြီဆိုတော့သူ့တက်သားတွေကိုတီးပေးလိုက်တာတီးပေးလိုက်တယ်တက်လှန်လိုက်တာပေါ့အဲအတူတူပဲအလေပိုင်းတိုင်းကတကယ်ကြီးအလေပိုင်းတိုင်းကပြောရမစို့တခြားတိုင်းတွေထက်ဆိုင်စစ်ဘုတ်ချုပ်တွေအများကြီးတိုင်းပဲအများကြီးသူ့အောက်မှာဆိုရင် DSA DSTA ပြင်ဟိုဟာလေဟာတို့မှာအဲ့ဒါလေးအကုန်လုံးကဘုံမှုချုပ်တွေ level တွေပဲအထုတ်တယ်ဟာဟောသူကစစ်ဘုတ်ချုပ်တွေအများကြီးရှိတဲ့တိုင်းအောင်မှာဒီဟိုတမ်းပြစ်စစ်မှုထမ်းနေကျင်နေတာအင်မတန်အားရဖို့ကောင်းကောင်းတယ်ဘုံချုပ်တွေဝင်တိုက်ပေါ့ဘုံချုပ်ရွာရှိတယ်ဘုံချုပ်တွေဝင်ရင်းနေမှာဘုံချုပ်ရွာရှိတယ်အဲ့တော့ကျွန်တော်အဲဒီမှာဒါထူးကြမှုပေါ့နော်ထူးကြမှုပြီးရင်ခုနလိုဘာကြောင့်ကျင်ညာတာလဲဆိုတာလည်းနည်းနည်းရှင်းဝင်သွားတယ်ခေါ့အဲ့ဒါဒါအရှုံးနေတောက်ချောက်တောက်ချောက်သူများလာတယ်အဲ့အရှုံးနေတဲ့အမှာပြုံးတီးတွေပုံများပြုံးတီးတွေဆိုတာဒီဘက်ကိုကူးပြောင်းလာတဲ့လူရရှိသလိုခွင့်မဲ့စစ်တီးတွေများလာခွင့်မဲ့စစ်ပြေးတွေများလာတယ်အဲဆိုတာဘယ်ဘက်မှတော့မပါဘူးဒါပေမဲ့စစ်တပ်ထဲမှာဆက်နေရင်မတို့တို့ကဆုံးသက်လှောက်မှာမဟုတ်ဘူးဆိုပြီးတော့ထွက်ပြေးကြတဲ့လူတွေများလာတယ်အဲ့လိုမျိုးများလာလို့ပဲသူအခုဆိုရင်ရေးကြီးလိုက်ပြီးတော့လူသေးစုနေရတာလုံနေရအောင်အဲ့ဒါရှေ့အဆုနောက်ကပြေးရှေ့အဆုနောက်ကပြေးလိုင်းပေါင်းနဲ့ဖားကောက်ဖားကောက်နောက်ဆုံးကျရင်ခုနလိုဆုထားတဲ့လူတွေကရေချင်းမရှိတဲ့လူတွေအဲ့လူတွေပဲကြံခဲ့မဲ့ပုံစံဖြစ်နေအဲ့ဒါရှေ့ကလူတွေကိုသူထိန်းဖို့ဒီလိုမျိုးဥပဒေနဲ့ဒါက
ချုပ်ထားမယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့တင်းသိတယ်။တာမန်ချိန်မှာဒါစစ်သားတယောက်ကထွက်ပြေးမယ်ဆိုရင်ဒါတက်မတော်အဦးတွေပုံမှာ38နဲ့သူက1003နှစ်အရင်တော့ကတော့တစ်နှစ်တစ်နှစ်တစ်နှစ်အဲ့ဒီမှာ3နှစ်အခုဖြစ်သွားတယ်ပေါ့နော်။ဒါမြောင်းလိုက်လက်ထက်ရောက်တော့5နှစ်ဆိုပြီးထွက်ပြေးသွားတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကျတော့ဒါအဦးတွေမဲ့လောက်တာပေါ့ကွာဒီကောင်ကပြောရရင်အဲ့တော့အဲ့လိုမျိုးတော့ပဲကြာခံရတယ်ဒါတော့5နှစ်ဆိုတာများလာပြီကွာတကယ်လို့လည်းကြာတော့ပဲကြာခံရတယ်အဲ့တော့ချိုးတွေကထည့်ပြီးစဉ်းစားကြတယ်လေစဉ်းစားကြတယ်ဆိုတော့အဲ့တော့ခုချိန်ထွက်ပြေးလိုက်အရင်တော့ဆိုရင်တော့တစ်နှစ်ပဲတစ်နှစ်ပဲထောင်ကြားကြမှာဘာမျိုးရောက်ထောင်ကြားခံမယ်ဆိုပြီးပြေးရအောင်တိုင်းရှိအဲ့ဒီမှာထပ်တိုးတယ်3နှစ်5နှစ်အဲ့ကြောင့်စဉ်းစားသွားတာပါဟုတ်တယ်အဲ့3နှစ်ဆိုရင်မလွယ်ဘူးခါသူတော့တွက်ရမှာလေးတည်းကလားရှော့ရက်နဲ့ဘာနဲ့ညာနဲ့ဆိုရင်ဘာလို့ဘယ်လောက်နေရမယ်အဲ့5နှစ်ဆိုတာပိုဆိုးသွားပိုဆိုးသွားပိုဆိုးသွားအဲ့ကြောင့်5နှစ်ဆိုရင်ထပ်တိုးလိုက်တဲ့ရွယ်ချက်ကသူကပြေးချင်ပြေးမင်းတို့ကထောင်ကြားအဲ့ဒါပြေးမဲ့သူကအစစဉ်းစားသွားတယ်ဟုတ်တယ်ငါမတန်ဘူးပေါ့နော်အပြေးလိုက်တာနဲ့ပြန်မိသွားရင်5နှစ်ကြာအောင်ကြာမှာဆိုရအတွေ့မျိုးဝင်သွားအခုကြတော့ဓာမင်းစစ်မှုတန်းချိန်ဆိုပြီးထုတ်လိုက်တဲ့ဟာအတင်းရသူကဓာမင်းစစ်မှုတန်းချိန်မှာခွင့်မဲ့ပြက်ကွက်လုတ်တယ်ပေါ့နော်တပတ်ထားတဲ့နေရာတာဝန်ပေးထားတဲ့နေရာနေပြီးတော့ဆုံခွာတယ်ပေါ့နော်အကြောင်းကိစ္စတော့မရှိဘဲနဲ့ဆုံခွာတယ်ဆိုရင်အမိတ်မရပဲဆုံခွာတယ်သူကထောင်းနဲ့အနှစ်20ပြီးတက်တက်တကြွန်းပြီးအရင်ဆုံးတေးတယ်တေးတယ်အဲ့စိတ်ဒီပေးမယ်အဲ့ကြခုနလို3နှစ်5နှစ်ကြာရင်တော့မှသူစဉ်းစားနေရတဲ့အတွက်ကထောင်းနဲ့အနှစ်20တေးတယ်နေလဲဆိုလဲဆိုတော့သူကချုပ်လာချုပ်ခံရပြီးသားဖြစ်သွားတော့ပြီးမပြေးတော့ဘူးပြင်မလားမိသွားရင်မတန်ဘူးလို့အဲငါတို့နေထားနေဒါထွက်ပြေးရင်လည်းလွတ်ချင်မှလွတ်မယ်တို့အဲအဲ့လိုမျိုးပုံစံမျိုးတွေဖြစ်သွားအဓိကတော့ဟိုဘက်ကိုထိမ်းပြရတဲ့အခါမှာဒီဘက်ကိုသူပြန်ထိမ်းရပေါ့နော်သူအဖွဲတွေကိုသူပြန်ထိမ်းရထိမ်းဖို့အတွက်ကလည်းခုနလိုမင်းတို့မပြေးနေကွာသူဘာဖြစ်ကွာညာဖြစ်ကွာလို့ပြောလို့ရတဲ့အနေဒါမဟုတ်တော့တဲ့အတွက်ခုနလိုအချက်ကန်တဲ့ပုံစံမျိုးတွေပြန်ဖြစ်လာတယ်ပေါ့နော်အဲ့တော့ဒါကအမှန်တမ်းပြောရင်တော့သူ့အနေနဲ့ဒါအဆုံးရှုံးနေများလာတယ်ပြုံးလေးတွေများလာတယ်အဲသူ့အတွက်အင်အားတွေချိနေလာတယ်အဲ့လိုနေထားရကြောင့်မို့ဒါတို့တွေတိုင်ပင်ပြီးတော့ဒါတိုင်ပင်နေဆိုရယ်သူ့သဘောနဲ့သူလောက်တာပဲဖြစ်ပါလိမ့်မယ်။အဲ့ကြအဲ့လိုမျိုးနေထားနေမှာအခုလိုမျိုးဒါဒမ်မီစစ်မှုတန်းကြီးဆိုရယ်ဟာအကျင့်ကြရတယ်ပေါ့နော်။အဲနောက်တစ်ခုအတန်ရ။ညလာရနေရေးကြည့်ရအောင်နော်။ဘာလို့လဲဆိုတော့ဒမ်မီစစ်မှုတန်းကြီးကျင့်ကြလိုက်ရင်ဘာတွေဖြစ်လာနိုင်လဲဆိုပြီးတော့တွေးကြရှိတို့ပြည်သူတွေပေါ့နော်။ပြည်သူတွေကဘာမှမပူမနေနဲ့ဘာဖြစ်မှာမဟုတ်ဘူး။သူ့အဖွဲ့တွေကိုသူကျင့်ကြရတယ်။သူ့အဖွဲ့သူဒုက္ခရောက်။အဲ့ကြဘာဖြစ်လာလဲသူ့အဖွဲ့တွေဒုက္ခရောက်။အဲငါပြောချင်တာအဲသူအတွင်းထဲမှာရှိတဲ့အခုချိန်ထိဒါတာဝန်ထမ်းဆောင်နေစေအဖွဲ့တွေပေါ့နော်အဲ့ဖွဲ့တွေနားလေသိမ့်မယ်နားလေသိမ့်မယ်ဆိုဘာကြောင့်လဲဆိုတော့အခုဆိုရင်တို့အခွင့်အရေးတွေဆုံးရှုံးလာတယ်အများကြီးရှိတယ်လူလူချင်းအောင်မှာအခွင့်အရေးဆုံးရှုံးလာအများကြီးရှိတယ်ပြီးတော့တိုင်းတစ်ပါးနဲ့တိုက်နေတာမဟုတ်ဘဲねကိုနိုင်ငံသားချင်းတိုက်နေရတယ်ဒီကြားထဲမှာအဲ့လိုတိုက်နေရတဲ့ဟာအောင်မှာသူတို့ရဲ့ကိုယ်ပိုင်အခွင့်အရေးတွေပါဆုံးရှုံးပြီးတော့အဲဆုံးလို့ပြီးတော့လုံနေရအသက်တွေဆုံးရတယ်အဲနောက်ဆုံးဒါလူဒါသူတို့ရဲ့ရပိုင်ခွင့်တွေရပိုင်ခွင့်ဆိုတာစစ်သားတယောက်တစ်နှစ်မှာခွင့်ပြန်ဖို့အတွက်သူတတ်မှတ်ထားချင်ရှောင်းတလခွင့်ဘယ်နှချင်တာမန်ခွင့်ဘယ်နှချင်အနည်းဆုံးသူက2လလောက်ခွင့်ပြန်လို့ရတယ်เนาะအဲကြအဲ့လိုအခွင့်အရေးတွေအကုန်လုံးပျောက်ပျောက်ပျောက်ပြီးရင်အရင်တုန်းကဒါရှေ့တန်းထွက်ရင်ငါတို့လေးလထွက်တလနာရှိတယ်3လထွက်တလနာရှိမယ်တစ်နှစ်ထွက်တစ်နှစ်နာရှိမယ်အဲ့တော့လုံကျွေးယူမယ်အဲ့တနေ့နားမယ်ပေါ့နော်အဲ့လုံကျွေးယူပြီးရင်စီရန်ပြန်ထွက်မယ်အဲ့အဲ့လိုမျိုးပုံစံမျိုးလဲလှယ်နေသွားတာရှိတယ်အဲ့ပြီးရင်အနာပေးပြီးတော့သွားခိုင်းတာရှိတယ်အခုအိုက်ခွင့်ရေအကုန်ပြောက်အကုန်ပြောက်မှာအကုန်ပြောက်ရှေ့တန်းမှာ9နှစ်ဖြစ်ရင်လည်းဖြစ်မယ်3နှစ်ဖြစ်ရင်လည်းဖြစ်မယ်4နှစ်ဖြစ်ရင်လည်းဖြစ်မယ်ဒါဆိုအခုချိန်ထိရှေ့တန်းမှာအနှစ်အကြာကြီးနေနေရတဲ့အဖွဲ့တွေရှိတယ်အဲ့အဖွဲ့တွေဆိုရင်တို့မိန်းမတွေတို့မိသားစုတွေမြင်ရဖို့မမျှော်နဲ့တော့မှုတ်တက်ပြီပေါ့မမျှော်နဲ့တော့ကွာဘာဖြစ်လို့လဲဆိုတော့ဒီခါကြီးထုတ်ပြန်လိုက်တာဖြစ်တဲ့အတွက်သူတို့ကဘာမှဇောရကတက်ခွင့်မရှိတော့ဘူးခိုင်းတာပဲလှုပ်တော့ဘူးเนาะဘာဖြစ်လို့ဆိုတော့မင်းတို့ဥပဒေနဲ့ချုပ်ကင်ထားချုပ်ကင်ထားလိုက်ပြီအဲအဲ့တော့ကျတော့မင်းတို့ဆက်ပြီးတော့မင်းတို့တည်တဲ့အထိငါတို့ပြောတဲ့အတိုင်းငါတို့ခိုင်းတဲ့အတိုင်းမင်းတို့လှုပ်ဖို့ပြင်တော့ဆိုပြီးတော့လုံးဝတန်ညှုတ်ခတ်လိုက်တာ ਨੇ အတူတူပဲဒီကောင်တွေရဲ့ဘဝကလည်းဟိုအရင်တော့ဆိုရှေ့တန်းထွက်ရမှာဆိုရင်ဟိုတော်တဲ့ရောက်တဲ့လုံချုံရေးစခန်းကြီးရောက်မှာပဲရှေ့တန်းထွက်ရမှာအခုကျအဲ့လိုမဟုတ်တော့ဘူးအခုဒီဟာကြီးကျင်ရတယ်တပြင်းထတာနဲ့တူတူတူကရှည်တမ်းပဲရှည်တမ်းပဲရှည်တမ်းပဲအဲ့ဒါတော့ကြာပြီတဲ့ညဘာလို့တော်လိုက်တက်ဖွဲ့တွေအားကောင်းလာတယ်တက်ပြင်းထွက်လိုက်တာနဲ့တို့တို့ကဆစ်စင်နေပြီဖြစ်နေတာပေါ့နော်အဲ့တော့အခုဆိုရင်အဲ့လိုအခွင့်အရေးတွေအကုန်ကုန်ပြီးရင်ဒါအရင်တော့ဆိုရင်ငါတို့အာမိဘဆုံးတယ်ပေါ့နော်မိဘဆုံးတယ်မိဘဆုံးတာတော့မှသူကအဲရှည်တမ်းရောက်နေတဲ့ထားတဲ့ညအဲရှည်တမ်းမှာဆိုရင်နောက်တမ်းမှာဆိုရင်တော့သူကခွင့်ပေးကောင်းပေးတယ်မိဘဆုံးရင်ပေါ့နော်ဒါပေမဲ့ရှည်တမ်းမှာဆိုရင်သူကအဲအဖေဆုံးရင်ပေးမပြန်မပြန်ဟုတ်တယ်အမေဆုံးပြန်ပြန်ပြန်အမေဆုံးပြန်လို့ရတယ်ပေါ့နော်ဒါကတော့တက်တွေပေါ်မှာမူတည်တာပေါ့ကွာအဲတချို့ကြလည်းဒါလည်းမူနဲ့ပြန်ကြလို့ရှိတယ်ဒါပေမဲ့ဒီလိုမျိုးခါမျိုးဖြစ်လိုက်ပြီဆိုရင်အဖေပဲဆုံးဆုံးအမေပဲဆုံးဆုံးမပြန်ဘူး
အဲ့ဟာအခုမှတော့မဟုတ်ဘူးဒါအရင်နေ့ကဖြစ်နေတာအရင်နေ့ကဖြစ်နေတာဆိုတော့သူတို့မထင်မထင်လို့မပေးဘူးသူတို့တက်အင်အားလိုတယ်ဆိုတာနဲ့ဟဲ့အောင်မင်းတေသွားပြီကွာဘာလို့မှလဲမင်းပြန်တော့မင်းမိရတက်ရှင်မှာမဟုတ်ဘူးအဲ့စကားကြီးပြောတယ်အဲ့စကားကြီးနဲ့ပြောပြီးတော့ချုပ်ထားခဲ့တာကြာပြီပေါ့နော်အဲ့တော့じゃအခုလိုမျိုးကြီးဒါသူတို့အနေနဲ့ဥပဒေတရားဝင်ဒါထုတ်ပြီးတော့သူတို့ဘောမှာဖိနေပြီဆိုတဲ့အခါကျရင်ဒီလိုမျိုးအခွင့်အရေးကြီးလဲရဖို့မမျှော်နဲ့တော့အရင်တော့နားလည်မှုနဲ့ပေးခဲ့ပါတယ်ဆိုတော့တန်မှုတွေကလည်းဒါမျိုးတွေမပေးရတော့ဘူးမပေးရတော့အဲ့တော့သူတို့ရဲ့ဘဝကပူပူပြီးတော့ကြက်တဲပြီပူပူပြီးတော့ဆိုးရွားလာပြီပေါ့နော်အဲ့တော့နောက်တစ်ခုဘာစဉ်းစားရလဲဆိုတော့ဒီနောက်ဆုံးပိုက်တယ်မှာသူပါတယ်ကွာတပ်မတော်ရဲ့အစိတ်ပိုင်းတစ်ခုခုကတာဝန်ပေးခြင်းခံရတဲ့သူတွေဒါမှမဟုတ်တပ်မတော်ရဲ့အစိတ်ပိုင်းတစ်ခုခုမှာတာဝန်ထမ်းဆောင်နေတဲ့သူတွေပေါ့နော်အဲ့တော့တပ်မတော်ရဲ့နောက်မှာသူကတပ်မတော်ရဲ့အစိတ်ပိုင်းတစ်ခုရဲ့နောက်မှာပါတဲ့သူတွေအကုန်လုံးဆိုအဲ့ဒါလေပါလေဆိုဌာနဆိုင်ရာလေဒါပေါ့ခုနလိုသူတို့ရဲ့စစ်တပ်ထဲမှာရှိတဲ့စစ်တီမိသားစုလေမိသားစုလေအရင်နှဲကမှတကယ်ချင်းကဒီသူတို့ရဲ့မိန်းမတွေကိုကျုံရဲ့အစ်စ်ပါအဲရဲမေတွေကိုသူကဘာလုပ်လဲဆိုတော့ဒါအရန်တက်ဖွဲ့ဆိုပြီးတော့ဒီကြီးအရန်ဆိုပြီးတော့အရန်တက်ဖွဲ့ဆိုပြီးတော့လှုပ်တယ်ကွာအဲအဲ့တော့သူတို့ကိုအရင်ကတည်းကအရန်အင်အားအနေနဲ့တုံးဖို့လှုပ်ထားပြီးသားအဲ့တော့ဆိုတော့တက်တွေမှာရှေ့တန်းနေထွက်သွားလို့အဲ့တက်တွေအတွက်လိုအပ်လာပြီဆိုရင်အဲ့ရဲမီတက်ခွဲတွေခွဲထားတက်ခွဲဟုတ်တယ်ဟုတ်တယ်ရဲမီတက်ခွဲဟုတ်တယ်ခွဲတစ်ကဘယ်နေရာခွဲနှစ်ကဘယ်နေရာခွဲသုံးကဘယ်နေရာအဲခွဲလေးကဘယ်နေရာဌာနချုပ်ကဘယ်နေရာအဲ့လိုပုံစံမျိုးနဲ့သူကပက်လက်ခံစေယူလာတွေအဲဘိုကင်းမှာနေရာယူလာတွေအဲတိုင်ယုံမှာနေရာယူလာတွေအဲလက်နေကြီးပြတဲ့နေရာမှာအဲမော်တော်ယာဉ်မှာလူစုလာမျိုးဒါမျိုးပုံစံမျိုးတွေသူတို့ခိုင်းထားပြီးသားခိုင်းထားပြီးသားအရင်တည်းကတော့ခိုင်းထားပြီးသားပေါ့နော်ဒါပေမဲ့အခုဒီလိုမျိုးထုတ်ပြန်လိုက်တာဖြစ်တဲ့အတွက်အဲ့ဒီအားတွေအကုန်လုံးသူတို့ဘာကြုံဝင်သွားပြီ။ရင်းတော့တကယ်ချင်းကြည့်ကြည့်ကွာဒါစစ်သားတယောက်သူကခွင့်ပြန်လို့မလွယ်ဘူးဆိုရင်တော့မှသူ့မိမခွင့်ပြန်ခြင်းရတယ်။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရတယ်ဘာဖြစ်လို့ဆိုတော့အမေနေမကောင်းလို့အဖေနေမကောင်းလို့ကျမနေမကောင်းလို့ဆေးရုံတော့ပြခြင်းလို့အဲ့ဆိုရင်ဒါနားလည်မှုနဲ့ခွင့်ပြန်ရဆိုပြီးတော့ရဲမီတွေကိုပေးတယ်။အဲ့တော့စစ်သားယောက်ျားလုပ်တဲ့လူကရှေ့တန်းထွက်နေတော့မှနောက်တန်းမှကြံခဲ့တဲ့မိမလုပ်တဲ့သူကခွင့်မှညာပြန်လို့လွယ်သေးတယ်။အခုကျတော့လုံးဝအဲ့သူတို့ကပါလေ။သူတို့ရဲ့အစိတ်ပိုင်းနေတာအစိတ်ပိုင်းသူတို့ကုန်ပါလေ။အဲ့တပ်ပို့ဆိုတာသူတို့ရဲ့တာသမီတွေတာသမီတွေတာသမီတွေဆိုတာအခုဆိုရင်ကိုပဲအသက်16နှစ်ပြည့်တာရောမပြည့်တာရောအကုန်လုံးစစ်ပညာသင်ပြီးတရက်ကန်ကန်နေအဲ့တော့အဲ့ဖွဲ့တွေအကုန်လုံးကအသုံးချကံဘဝတွေဖြစ်သွားတာဟုတ်ဟုတ်ဖြစ်သွားပြီဒါပေမဲ့ခုနကတော့ပေါ့နော်အဲအရှိပိုင်းကလိုင်းတွေမှာတော့ဒါဒီမိခိုသူတာသမီတွေဆိုတာအရက်သားတစ်ပိုင်းအဲအဲ့တော့ကျတော့သူတို့လှုပ်ချင်လှုပ်လို့ရတယ်မလှုပ်ချင်သူတို့ထွက်သွားလိုက်လို့ရတယ်အပြင်သွားတာပဲအပြင်ဘက်မှာသူတို့အဖိုးဘွားကြီးမှာသွားနေလိုက်တာပဲလှုပ်လို့ရဒါပေမဲ့အခုအဲ့ဖွဲ့တွေကအကုန်ပါသွားပြီဒီဥရီတွေမှာကျုံးဝင်သွားအဲ့တော့တမ်းပြည့်စစ်မှုတမ်းကြီးကြီးညာလိုက်တာဆိုတာကဒီအခုနောက်ဆုံးပိုက်မှာပါတယ်သူတို့ရဲ့စိတ်ပိုင်းအကုန်လုံးမှာပါတယ်ဆိုပြီးကြီးညာလိုက်တာမိသားစုတာသမီးတွေမပါဘူးမင်းရောမိမရောမင်းသားသမီးရောဆိုပြီးတော့ပြောလိုက်တာ ਨੇ အတူတူပဲအဲ့တော့မင်းတို့မိသားစုတစုလုံးဘာမှမျှော်လင့်မနေနဲ့ဘာမှရပိုင်ခွင့်တွေလာတောင်းမနေနဲ့ဘာမှအခွင့်အရေးတွေလာတောင်းမနေနဲ့အကုန်လုံးငါတို့ခိုင်းတာကိုလုပ်ဖို့ပြင်ထားမင်းတို့အသက်တွေပါရင်းဖို့ပြင်ထားရင်းဖို့ပြင်ထားအဲငါတို့လိုချင်တဲ့ဒီမှန်ချက်တာဝန်ပြည့်ဖို့အတွက်ဆိုရင်မင်းတို့ဘယ်နေရာပဲဖြစ်ဖြစ်ပါဝင်ဖို့ပြင်တာဆိုပြီးတော့ပြောလိုက်တာ ਨੇ အတူတူပဲအဲ့တော့တကယ်တမ်းပြောရင်တော့ဒီတမ်းပြည့်စစ်မှုတမ်းကြီးကျင်ညာလိုက်တာကဒါပြည်သူတွေနဲ့တော်လန်ပြည်သူတွေနဲ့တော်လန်ရဲ့တပ်ဖွဲ့တွေကိုငါတို့ရှုံးမာပြီလို့ပြောလိုက်တာအပြင်ဟိုမှာသူတို့တပ်ဖွဲ့တွေကိုတော့မှဟဲ့အောင်နေရင်ငါတို့ရှုံးနေပြီဟာဆိုပြီးတော့ဝိုင်းကူဦးမင်းတို့မိမတွေတားနေကြအောင်ဝိုင်းကူဦးဝိုင်းကူဦးဆိုပြီးတော့အရင်ကတော့တခြားတခြားဘုံမာတာတွေသူတို့လောက်ကြရရှိမှာကွာတရုတ်ကိုသွားညှိရတာနဲ့ဟိုသွားညှိတီသွားညှိရုရှားညှိရတယ်အခုကြမှုလို့သူတို့ရဲ့မိသားစုတွေအားစားဟဲ့အောင်နေမင်းတို့ကလောက်ကြတော့မရတော့ဘူးလို့ပြောလိုက်တာ ਨੇ အတူတူပဲပေါ့အဲ့တော့အောက်တက်ကတော့တမ်းပြည့်စစ်မှုတမ်းကြီးအခုလိုကျင်ညာလိုက်တာကအားရအားရတယ်ဟုတ်တယ်ဟုတ်တယ်